ရင်ဆုံးဒီပလဲလုံးလေးပေါ့နော်ဒီပလဲလုံးလေးကိုဒီကျက်ဒီကျိုးလေးတွေကိုထည့်လိုက်မယ်ထည့်လိုက်ပါလို့ရှိရင်မတို့ကဒီဘက်မှာကိုချာမယ်အတူပေါ့နော်ပြီးပါလို့ရှိရင်ထားလိုက်ကိုဖြတ်မှဒီကထိုးလို့ရသလောက်ဆိုရပြီအမတော့ကတော့လေရန်အရှိထားကြမလို့ပေါ့နော်ပြီးသွားရင်ဒီမှာသွားဒီထဲကနေပြီနော်ဒီမှာအရင်ဆုံးလက်ညှိုးပတ်လိုက်လက်ညှိုးပတ်သွားရင်လက်မအပွားနေပြန်ပတ်ပွားလို့ရှိရင်ပြီးရင်ဒီလိုလေးလှန်ချလိုက်မယ်နော်လှန်ချလိုက်နေမှာတီးလေခွင်းလေးထုတ်လိုက်မယ်ထုတ်ပွားလို့ရှိရင်အဲ့ဒီခွင်းလေးတွေကိုဒီကျိုးလေးပြန်ထည့်ပွားရင်တော့အမဒီလိုလေးရပါတော့ဒီလိုလေးရလာပြီဆိုလို့ရှိရင်ဒါလေးကအမဒီ customer အတွက်လုပ်ပေးနေရင်လည်းစိတ်ကူတဲလို့ဗီဒီယိုရိုက်ပြီးတင်ပေးတာပေါ့နော်တီးပြီးသားလို့ဆိုရင်လည်းကြော်ပါလို့ရတယ်ဝါနာပါတယ်ဆိုရင်လည်းလိုက်လုပ်လို့ရတယ်ပေါ့နော်ဒါလည်းပစင်းကောင်းလေးလေးပါအဲ့လိုမျိုးလေဒီမှာဒီလိုလှလှလေးပြန်အောင်ထိုးလိုက်ပစင်းကောင်းလေးထိုးတာလည်းတော့အများကြီးပဲပေါ့နော်ဒါအမရဲ့မြင်စရာတွေထိုးတဲ့အတိုင်းလိုက်ထိုးတာဖြစ်တော့အမတော့ဒီနည်းကိုပို့ပြီးတောင်းတယ်ပေါ့နော်ပြောရင်ဒီလိုမျိုးလေးရမှာတော့အဲ့လိုလေးရလာပြီဆိုလို့ရှိရင်ဒီလေးကိုဒီလိုဖြဲလိုက်ဖြဲလိုက်ဒီမှာအပေါက်ကလေးတွေ့လားအပေါက်ကလေးကိုဒီမှာပြန်လှမ်းမှာနော်လှမ်းလိုက်ပလဲလေးအပေါ်ရောက်သွားမှာပလဲလေးရောက်သွားပြီဆိုရင်ဒီအပေါက်ကလေးနဲ့ဟိုမှာခလေပေါက်တစ်ပေါက်ထဲကိုပဲထည့်မှာနော်ဒီကျိုးဟာကိုဒီမှာအရှိဘအကျိုးကြတော့အရှိဘကကင်ပြီးတော့အရှိဘကနေပဲဒီထဲကိုထည့်အပေါက်ထဲကိုသွားပြီးရင်ဒီလိုဆွဲချလိုက်ပြီးရင်ဒီမှာအတူဒီဟာလဲကိုဘရှိတဲ့ကျိုးကကိုဘကနေပဲယူပြီးထည့်မှာဒီလိုဒီဘကနေယူပြီးတော့ဒီအရှိကတော့ထည့်စရာမလိုနော်ပြီးရင်ဒီလိုလေးရမှာလားချင်းလုံးလေးစတာလိုလေးရမှာအဲ့လိုလေးရလာပြီဆိုရင်ကိုဆွဲမဲ့ကျိုးတစ်ချောင်းကိုစပြီးတော့ဆွဲလို့ရတယ်ကျိုးတစ်ချောင်းဆိုပေမဲ့လည်းပေါ့နော်လှည့်ပြီးတော့ဆွဲပြရတာပေါ့နော်တော့အရင်ဆုံးကျိုးတစ်ချောင်းစအောင်ယူဆွဲလိုက်ပြီးတော့ရင်အဲ့လိုဆွဲချပြီးလက်ကလေးနဲ့ပြန်ပြီးတော့ကြက်နည်းနည်းလေးအားကြီးနဲ့လှုပ်စရာမလိုနော်ပြီးတော့ရင်ဘယ်ကျိုးကပွားနေရလဲပေါ့နော်ဥမာတခုဒီမှာဒါလေးပွားနေတာတော့ဒါလေးကိုလက်ကလေးနဲ့ကိုမနဲ့ကိုလှည့်ပတ်ပြီးတော့အဲ့လိုမျိုးဆွဲရတာပေါ့နော်တို့လားဒီကျိုးကိုကအရှိဘုံမနော်80ရာယူမှာဆိုလို့ရှိရင်နော်သူ့ရဲ့အရှိရ16ဖြစ်ဒီကျိုးကို80ရာယူမှာဖြစ်တဲ့အတွက်80ရာကြာယူလို့ရတယ်ဒါမထကကွက်တိယူထားတာပေါ့နော်ပြီးသွားလို့ရှိရင်ဒီမှာမထလူချင်တလောက်ပဲဟုတ်လားဒီလောက်ကလေးပဲယူမှာဒီလိုလေးရပြီပြီးသွားရင်တချို့ကြဒီမှာပန်းကျက်ဒီပြန်ခွေထားရပါတယ်ကိုကြိုက်တဲ့လောက်အကျယ်ထားလို့ရတယ်ပေါ့နော်သူကလည်းပန်းကျက်ဒီခွေမှာဆိုတော့သူ့အတိုင်းနဲ့သူရှိတာပေါ့ကွာဒါမှမဟုတ်ပစင်းကောင်းလေးပဲထည့်ပေးတာဆိုတော့နော်ဒီပစင်းကောင်းလေးတစ်ခုထိုးရတယ်ဆိုရင်လည်းမစိုးပါဘူးနော်ကိုရင်းကြီးမှာကိုရဲ့ customer ကိုထည့်ပေးခြင်းတဲ့အခါဆိုရင်ထုတ်သီးတွေပဲမြင်နေတဲ့ဆိုင်ပစင်းကောင်းလေးကြစ်ကလေးထိုးပြီးထည့်ပေးလဲလှဟုတ်လားဒီလိုမျိုးလေးဆွဲဒီလက်ကလေးနဲ့နည်းနည်းကြက်ဆရာကြီးဆိုလို့ရှိရင်လည်းဆရာကြီးတွေအရင်တက်ပြီးသားလူတွေဆိုရင်လည်းကြော်ဝါလို့ရပါတယ်ကြည့်ချင်တဲ့လူရှိရင်လည်းကြည့်လို့ရအောင်လို့တင်ပေးခြင်းဖြစ်ပါတယ်နော်ဟုတ်ကဲ့အဲ့လိုမျိုးလေးမှတို့လားဆွဲဝါရောမှာဒါမဲ့ဒီတစားကိုဆွဲလိုက်ဒီတစားကိုဆွဲလိုက်နှစ်ဆသုံးဆပြန်ဆွဲလို့မရအောင်တစားဆိုရင်အဲ့ဒီတစားတွေကိုပဲဆွဲတို့လားကျက်သွားပြီဒါတော့နည်းနည်းမပွားသေးတယ်ထပ်ဆွဲလို့ရသေးတယ်နော်မလားထပ်ဆွဲလို့ရသေးဆိုရင်ဒီမှာကိုဒီလိုမျိုးပတ်ကြည့်လိုက်ကွာဘယ်အချောင်းလေးပွားနေတော့ပွားနေတဲ့အချောင်းလေးဆွဲဒါဆိုအမတို့တော့ဆွဲမတလားဒါလေးနည်းနည်းရောဖြစ်နေသူ့ line အဲ့ကိုစောက်ဆုံးဆွဲလိုက်တဲ့ line တစ် line နဲ့ကနေတောက်လျှောက်ဆွဲသွား
နော်တလားဟုတ်ကဲ့ပါဒါလေးကိုဘိုးတူတာအနေနဲ့မျှဝေခြင်းဖြစ်ပါတယ်ဘိုင်